အားလုံးမင်္ဂလာပါဟုတ်ပါပြီပထမဆုံးအနေနဲ့ LSD ဟာကိုအရင်ဆုံးပေါ့နော်ဒီဟာကိုနားထောင်မယ်ပေါ့နော်အရင်ဆုံးနားထောင်ပြီးသူဘာပြောချင်လဲပေါ့နော်ဒီ title ကိုလည်းဖွင့်လိုက်မယ်ဒီဟာလေးကိုဘာပြောချင်လဲတူတူနားထောင်မယ်ပြီးသွားရင်ဒီဟာလေးကိုပြန် discuss လုပ်ကြမယ်ပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့သွားမယ်ပေါ့ဒီဟာပထမဆုံးလည်းဆိုဒီ video တစ်ခုတစ်ခုချင်းစီသွားမယ်ပေါ့နော်အဲ့လိုတစ်ခုတစ်ခုချင်းစီတော့ပြအောင်လေးနားထောင်လိုက်မယ်ဒါမှမဟုတ်လေဒီနည်းနည်းရှည်တဲ့ video ဆိုရင်အဲ့လို half သွားကြမယ်ပေါ့နော်တဝက် concept တစ်ခုလေးကိုတစ်ခုစီပိုင်းပြီးတော့အဲ့လိုသွားကြဖို့အစီအစဉ်ဆွဲရတယ်ပေါ့နော်ဟုတ်ပါပြီစအောင်နော် Hi there, I'm David Dine and welcome to the Mathematics for Machine Learning specialization. Before we get stuck in, let's set the scene. Machine learning is a set of powerful mathematical tools that enable us to represent, interpret and control the complex world around us. However, even just the word mathematics makes some people feel uneasy and unwelcome to explore the topic. The purpose of this specialization is to take you on a tour through the basic maths underlying these methods, focusing in particular on building your intuition rather than worrying too much about the details. Thanks to the amazing machine learning community, it's actually possible to apply many powerful machine learning methods without understanding very much about the underpinning mathematics by using open source libraries. This is great, but problems can arise, and without some sense of the language and meaning of the relevant maths, you can struggle to work out what's gone wrong or how to fix it. The ideal outcome of this specialization is that it will give you the confidence and motivation to immediately dive into one of the hundreds of brilliant applied machine learning courses already available online and not be intimidated by the matrix notation or the calculus. We want to open up machine learning to as many people as possible and not just leave all the fun to computer scientists. This first course offers an introduction to linear algebra, which is essentially a set of notational conventions and handy operations that allow you to manipulate large systems of equations conveniently. Over the next 5 modules, we'll be focusing on building your intuition about vectors and transformations through the use of quizzes and interactive widgets, as well as occasionally asking you to fill in the gaps in some Python coding examples. In the final module, Dr. Sam Cooper will bring it all together by showing you how linear algebra is at the heart of Google's famous PageRank algorithm, which is used for deciding the order of web pages in search results. Hopefully, if you find this course useful, you'll stick around for our follow-on course, where Sam and I will introduce you to multivariate calculus. Then, in our other course, Dr. Mark Deisenroth will introduce principal component analysis. So, welcome. We really hope that the course will be productive and useful for you, but also quite a lot of fun, and I look forward to hearing from you in the forums. ဟုတ်ပါပြီဒီဟာလေးကိုသူပြောရတဲ့ဟာလေး LS နဲ့ပြန်ရှင်းပြမယ်ပေါ့နော်ဒီဟာလေးကိုခုအားလုံးလို့လည်းနားထောင်ပြီးဆိုတော့ဒီဟာလေးကိုရှင်းပြပြီးသွားရင် LS တို့ဒီဟာလေးကို question ထုတ်မယ်ပေါ့နော်ဒီဟာလေးကိုဘက်ကဒီမေးကြရှိရလေး LS ကိုမေးပေါ့နော် LS လည်းနည်းနည်းချို့ဟာလေး LS ဒီ participant တွေပြန်ပြီးပေါ့နော်အားလုံးလို့ပြန်ပြီးပေါ့နော်ဒီမှာသူပြောတာအဓိကပြောချင်တာပေါ့နော်ဒီသင်္ချာနဲ့ပတ်သက်ပြီးဒီလိုမျိုး machine learning ကိုစလုပ်တဲ့သူတော်တော်များများကတိုက်ပြီးတော့မထိတွေ့ချင်ကြဘူးပေါ့နော်သင်္ချာဆိုတာတန်းသိတဲ့အတိုင်းဘယ်သူမှသင်္ချာဆိုရင်သင်နဲ့ချာနေတာဆိုတော့လေဘယ်သူမှသွားပြီးကောင်းကန်သွားပြီးသင်္ချာလေးလာလို့မရှိကြတာများတယ်ပေါ့နော်အဲ့လိုဆိုတော့သူကဒီ course တွေကဒီတိုင်းပေါ့ကို intuition ဆိုတာကိုတကယ်လက်တွေ့မှာဖြစ်ပျက်နေတဲ့ဟာလေးကိုသုံးချပြီးတော့ကိုပိုနားလေအောင်လုပ်ပြီးပို့ပြီးတော့ဒီသင်္ချာကဘာဖြစ်လို့သုံးလဲဒီ function ကဘာလို့ create လုပ်ခဲ့လဲပေါ့နော်အဲ့လိုပုံစံမျိုးသူအဓိကသွားမယ်ပေါ့နော်သူကအဓိကပြောချင်တာသူ intuition behind ဆိုတာပြောချင်တာဒီခု function တစ်ခုကိုတိဆောက်လိုက်တယ်ဆိုတော့အဲ့ function ကဘာကြောင့်တိဆောက်ခဲ့လဲဘာမှသုံးချဖို့လဲဘယ်နေရာမှာလို့အဲ့လိုဒီ function create လုပ်ခဲ့လဲအဲ့ဒါမျိုးတွေအဓိကသွားချင်တာပေါ့နော်အမှန်မှန်တော့အခုဒီ process ဒီ machine learning မှာဆိုရင်တော်တော်များများဘယ်လိုလဲဆိုတော့သူတို့ကတော့ pre-base library ရှိကြတယ်ပေါ့နော်သင်္ချာနဲ့ပတ်သက်လာရင်တော်တော်များများသူများရေးရပြီးသားတယ်ကွာယူသုံးလိုက်ရုံပဲအဲ့လိုမျိုးတွေလွယ်သုံးလို့ရတာဖြစ်တဲ့အတွက်ပေါ့နော်ဒီမှာတကူတကကြီးသင်္ချာနဲ့ပတ်သက်တာကောင်းမစားတော့ဘူးပေါ့နော်အဲ့ဒါလည်းကောင်းတော့ကောင်းတယ်ပေါ့ကိုယ့်အတွက်အချိန်ကြီးတော်တော်များကွာ safe ဖြစ်သွားတယ်ပေါ့ဒါပေမဲ့နောက်တစ်ခုဘာမကောင်းစေလဲဆိုတော့ပေါ့နော်ဒီလိုကိုကပြဿနာတက်နေတယ်ကိုတွေမှာပြဿနာတက်နေရဘယ်ဟာဘာကြောင့်ဖြစ်လဲကိုပုတ်ကုတ်တင်ပိုကောင်းအောင် optimize လုပ်တဲ့ခါကျရင်ဘယ်လိုလဲကောင်းအောင်လုပ်မလဲအဲ့လို debugging ပေါ့နော်အဲ့လိုမျိုးလဲလုပ်တဲ့ခါကျရင်ကိုကသင်္ချာနားမလဲတော့သင်္ချာနဲ့ပတ်သက်ပြီးသင်္ချာနားမလဲခဲ့တော့တည်တယ်မလားကိုကရောင်ဝါဖြစ်နေတယ်ပေါ့ငါဘယ်ဟာနဲ့ဘယ်လိုစပြီးသွားကလိရမယ်မသိဖြစ်နေတော့တို့တက်ကိုအတွက်လည်းပြောမယ်ဆိုရင်ဒီအပေါ်ရန်လေးပဲထိနေရတာနော်အောက်ကဟာလေးသင်္ချာနားမလဲတော့ဒီလိုက်ပြီးတော့ပြင်ရတယ်နည်းနည်းခက်တယ်ပေါ့နော် engineering process ကနည်းနည်းကိုယ့်အတွက်ပိုကောင်းစားစေတယ်ပေါ့အဲ့ဒါကိုလည်းသူပြောရတယ်ပေါ့နော်နောက်တစ်ခုကဒီအဓိကသူကဒီ linear algebra ဆိုရင်ပေါ့နော်ဒီ Google ဒီ page rank ဆိုတဲ့ဟာလေးပေါ့အဲ့ဒီ recommendation system ပေါ့နော်ဒီ page ကပိုကောင်းတယ်ဟိုဟာလေးကပိုကောင်းတယ်ဒီအဲ့ဆို Google မှာရှာလိုက်တယ်ဆိုပါဆိုတခုဆိုရင်သူကအဲ့လိုမျိုး top page ကိုထွက်လာတယ်အဲ့ဒါလေးကိုဘယ်လို rank လုပ်လဲဆိုတာလေးကိုလည်းဒီ linear algebra ကိုသုံးထားတယ်ဆိုတဲ့အကြောင်းလေးသူပြောရတယ်ပေါ့နော်ဒါ LS နားလဲသူ LS ပြန်ရှင်းပြ
ထားလို့လည်းပြောကြည့်ပါအောင်ဒီဟာနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ထဲမှာဘယ်လိုလေးနားလဲသွားလဲပေါ့နော်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မောင်လေးထုံးထန်လေးစပါအောင်ဒါနဲ့လေအမဗီဒီယိုဖွင့်တာအကောင်းကန်းကြားရတာအတန်ကလေဘယ်လိုလဲမသိဘူးအတန်တော့ကြားတယ်ရုပ်ကအနောက်နေမလိုက်လာဘူးဟာလားအဲ့လိုဖြစ်လားအရန်နေနေတာအဲ့လိုရုပ်ကရက်အတန်ရက်သွားရုပ်ကအတန်မလာတယ်အတန်မဲလာပြီးတော့ရုပ်ကရက်သွားတယ်ပေါ့လေကြည့်လိုက်တခြားလူတွေရောအဲ့လို experience ရတာမသိဘယ်လိုရကြလဲမခြားလူတွေဟုတ်ကဲ့အမကျွန်တော်လည်းအဲ့တိုင်းကျွန်တော်လည်းအဲ့တိုင်းပါပဲဟာလားဗီဒီယိုအတူတူကြည့်ရင်အဆင်ပြေပြီအဲ့ဒါတော့ဟုတ်တယ်โอเคဒီလိုဗီဒီယိုတူတူမကြည့်ဘူးဆိုတော့ဘယ်လိုလုပ်ရင်ကောင်းမလဲဒီဟာကဘာဖြစ်လဲဆိုတော့ Alex ကစဗီဒီယိုတူတူကြည့်ပြီးသွားမလားလို့စဉ်းစားရတယ်ဆိုတော့ဒီဟာကြည့်ရတာ connection ကြောင့်ဖြစ်တာမှမဟုတ်လေ Zoom ကိုယ်တိုင်ကသူကနည်းနည်းဒီ audio ရော video ရောနှစ်ခုလုံးကိုပြန်ပြီးတော့ဆက်လုပ်တဲ့ခါကျတော့နည်းနည်းဘယ်လိုပြောရမလဲပေါ့နော်အဲ့ဒီလေးစတာပါလိုက်မယ်ကြည့်ရတာအဲ့လိုဆိုတော့က idea လေးပြပါဘယ်လိုလုပ်ရင်ကောင်းမလဲဒီကိစ္စဒီ video တိတ်ပြီးတော့ comfort ဒီစအဆင်မပြေဆိုတဲ့ကိစ္စမ run နေတဲ့အချိန်မှာပဲကျွန်တော်ဒီကနေဗီဒီယိုဖွင့်လာမယ်ဆိုတော့ကိုဘာသာကိုကြည့်နေမယ်ပြီးကြည့်ကြမှာကအတူတူပြန်လုပ်ကြပါဆုံးအဲ့လည်းမဆိုတော့မဆိုပြောချင်တာကွာဒါပေမဲ့အဲ့ဒါတချို့ကြတော့ဒီဖုန်းတစ်ခုပဲရှိရတဲ့လူတွေကြတော့အဆင်မပြေပါမလား laptop နဲ့ဖုန်းရှိရတဲ့ပြဿနာမရှိဘူးကွာ laptop မှာဖွင့်လာပြီးတော့နားပြီးတော့ပြီးဖုန်းကြည့်အမလည်းအမဟာကြည့်မယ်မောင်လေးတို့ကလည်းအဲ့ဒီပြဿနာကြည့်ပေါ့နော်ဒီဟာမကြည့်နဲ့ပေါ့ပြီးသွားဆိုတော့မှ Alex ကဗီဒီယိုရက်လိုက်ရင်တော့အခု Alex ဗီဒီယိုရက်လိုက်တော့အဲ့အတန်ရော screen ရောကောင်းကန်းကြားရလားဟုတ်ကြားတယ်မောင်ကြားတယ်โอเคအဲ့လိုပဲသွားတာပေါ့နော် Alex ဒီအခုဒီတကယ်လို့ Alex ကဗီဒီယိုဖွင့်တဲ့ခါကျရင်ကိုတို့ကဒီခါလေးကို mute ပြပါပြလုပ်ပြီးတော့ဒီ speaker ပိတ်ပြီးတော့ Alex လည်းကြည့်နေပေါ့နော် Alex လည်းကြည့်နေကိုတို့လည်းတူတူကြည့်ကြပါကိုဆရာ website ကိုကိုတာဖွင့်လာပြီးတော့ပေါ့နော် Alex ဒီဟာကိုမကြည့်နဲ့ပေါ့ Alex လည်းဘာမှမပြောဘူးဖြစ်တဲ့အတွက်ပေါ့နော်ဒီ Zoom ကိုကြည့်ကြမလို့ပေါ့သူဗီဒီယိုပြီးအောင်ကြည့်ပြီးတော့မှ Alex discussion လုပ်တဲ့ခါကျမှဒီ Zoom ဘက်ကိုပြန်လာအဲ့လိုအဆင်ပြေတော့လားအားလုံးလို့အဆင်ပြေတော့လားအဲ့ဒါပို့စီနေပဲမှာဟုတ်ကဲ့အဲ့တန်းလေးသွားကြတာပေါ့နော်ဒါ Alex the first time ဆိုတော့တစ်ခါမှမလုပ်ဘူးဆိုတော့ဒီတိုင်း experience တိတ်မသိတော့ဒီ technical နဲ့ပတ်သက်ပြီးတော့ပေါ့နော်ဟုတ်ပါပြီအခုဒီဟာလေးကိုဗီဒီယိုကြည့်ပြီးတော့ပေါ့နော်ကိုဘက်ကဘယ်လိုလေးနားလဲဟွာလဲကိုဘက်ကသူပြောလိုက်တဲ့ဟာမှာအခုနကလည်း election ပြတယ်ပေါ့နော်ကိုစိတ်ထဲမှာကိုပြောတဲ့ကိုနားတဲ့လူလေးတစ်ချက်ပြန်ပြောကြည့်ပါဦးပြောလား volunteer လေးလုပ်ပါအောင် Alex နာမည်ခေါ်မလား volunteer assistant သွားမလား Okay မောင်လေးထုံးခန့်လေး senior ဆိုလုပ်ပါအောင်မောင်လေးလုပ်ပါအောင် senior ဆိုနည်းနည်း sample လေးပြပါနော် Isabel အနေနဲ့တော့က lead လုပ်တယ်ပေါ့နော်ဘယ်လိုလေးနားလဲွားလဲပေါ့နော်ခုနဗီဒီယိုလေး audio လေးကိုနားထောင်တော့လေဘယ်လိုမျိုးလဲမှာဒီဗီဒီယိုနားထောင်တော့မောင်လေးစိတ်ထဲမှာကိုနားလဲွားတာဘယ်လိုပုံစံလေးလဲအဲ့ဒါမျိုးပဲပြောအင်္ဂလိပ်စကားလုံးသုံးတယ်မြန်မာလိုမှကိုပါလေးနားလဲွားတယ်ပေါ့အဲ့ဒါလေးပဲပြောလိုက်ရတင်လားပြောမတတ်ဘူးလို့ပြောဟာမြန်မာစကားကိုပြောခိုင်းတာလေပြောမတတ်ဘူးလားလုံနေရဲရဲလို့အင်္ဂလိပ်လိုပြောခိုင်းတာမဟုတ်တာ Okay ပထမဆုံးသင်္ချာနဲ့ပတ်သက်ပြီးတော့သူပြောသွားတဲ့ဟာတွေကဘယ်လိုဘာတွေပတ်သက်ပြီးပြောသွားတာရှိတယ် linear algebra တို့အဲ့ရောတိတော့တိရလေဘယ်လိုပြောအောင်လဲမသိဘူးအမပြောနေတာအမောင်လေး linear algebra ပြောကြမလို့သူကဗီဒီယိုတစ်ခုလုံးသူပြောသွားတယ်မလားအဲ့ဒီမှာမောင်လေးစိတ်ထဲမှာကြံခဲ့တာဘာတစ်ခုလေးကြံခဲ့တယ်အဲ့ဒါမျိုးပြောချင်တာOkay ကိုအောင်ထမောက Isabel ပေးပါအောင်ကိုအဲ့ထမောလက်ထောင်နေဆိုလုပ်ပါအောင်နည်းနည်းကိုနားလေွားတဲ့ဟာလေးပြောကြည့်ပေါ့နော်တယောက်လောက်ဆံပဲပြောလိုက်နောက်တော့လောက်လူတွေလည်းဘယ်လိုပြောရမလဲပိုသိအောင်ပေါ့နော် first time ဆိုတော့လေကိုအောင်ထမောလုပ်ပါဟုတ်အဲ့ဒီကတော့ပြောရတာဒီပြောရတယ်ဒီ course မှာပါတဲ့ဟာဒီနေရာ algebra ဘယ်လိုမျိုးတကယ် real မှာတော့ဝင်တော့ဒီလို company မျိုးအစားသုံးကြရဲဆိုတော့ပြောကြdata science နဲ့ machine learning တွေဒီအပြင်မှာတော့ကျွန်တော် beginner ဆိုတွေ့များတယ်တင်းချောက်တေချာနောင်းလေပဲကြော်သွားပြီဗျကျွန်တော်လည်းဖြစ်ခဲ့ပြီလေအဲ့ဆိုတကယ်အလုပ်လုပ်တဲ့အခါကျတော့လေရတယ်များလားအဲ့ဆိုဒီဟာတကယ်အသုံးတက်မယ်လို့ထင်တယ်ခင်ဗျဟုတ်ပါပြီဒီပြသူရမှာပြောရတယ်ဟုတ်ပြီသူပြောရတယ်အမှန်ဒီဟာအဓိကတာပဲကိုကအခုချိန်မှာကို program လေးစာရေးတဲ့ခါကျတော့ပေါ့နော်ဒီဘယ်လိုပြောရမလဲကိုက okay ဟိုဗာလေသူများရေးပြီးတဲ့ library လေးယူသုံးလိုက်တယ်သိရမလားဒီ function ဆိုလဲ okay data ဘယ်လိုလုပ်ရတယ်ဟိုဟာလုပ်ရတယ်အကုန်လုံးကိုယူသုံးလိုက်တယ်ပေါ့နော်ကိုဘယ်လိုလုပ်ရတယ်သိသွား application ကိုသိသွားတယ်ဒါပေမဲ့တကယ်ဘယ်လိုလုပ်တယ်ဆိုတော့ကိုယ်စိတ်ထဲမှာမရှင်းသွားဘူးပေါ့နော်ဒီတိုင်းကောင်းရှုပ်နေတော့ပဲအဲ့လိုဟာရှင်းမှုဆိုကိုယ်တင်ချ concept လေးနားရရမယ်နော်ပြန်ကြည့်ရမယ်ပေါ့နော်အဲ့ဒါတို့တော်တော်များ skip လုပ်ကြတယ်ပေါ့နော်မလုပ်ကြဘူး
အဲ့ဒီမှာဘယ်မှာလဲတွေ့လို့ကိုတကယ်အလုံးဝင်တကယ်တေချာအကြီးကြီးလောက်ရတဲ့အချိန်မျိုးဆိုကို point ပြီးတော့ပဲဒီမျိုးဖြစ်ကြတာများတယ်ပေါ့နော်တော်တော်များများအဲ့ဒါအဓိကတစ်ချက်ပေါ့ဒီဟာတင်ချာနဲ့ပတ်သက်ပြီးတော့မကြောက်စေချင်တာပေါ့နော်တစ်ချက်ကတင်ချာကိုတင်ချာလေးပြန်လုပ်ကြမယ်ဆိုတဲ့အကြောင်းတော့အဓိကအဲ့ဒါပဲပြောရတာပါဒီမှာကြတော့ okay ဟုတ်ပါပြီဒီဟာကတော့သူ့ရဲ့ team အကြောင်းပြောတာဖြစ်တဲ့အတွက်အဲ့ဒါ skip လုပ်ပါလေသူကဒီမှာလေးကိုဒီလိုအမှန်လေးပေါ်ချင်ပေါ့နော် sorry LSP လုပ်ပြန်လုပ်လိုက်နည်းနည်းကြာပြီထင်တယ်ဟုတ်ပါပြီအဲ့လိုမျိုးလေးပေါ့ကွာပြောချင်တာကိုစိတ်ထဲမှာကို live experience နဲ့ပေါ့နော်ကိုဒီ video လေးနားထောင်ပြီးတော့ဘယ်လိုလေးပေါ့ဘယ်လိုလေးကြုံတွေ့ခဲ့ရလဲဘယ်လိုလေးခံစားလဲအဲ့ဒါမျိုး LS ကပြန်ပြောစေချင်တာပေါ့နော်ကိုက okay ဒီမှာတော့ဟုတ်ပြီအခုဆိုရင်သူပြောအော်ဒီ linear algebra တွေကဒီ Google page run နေမှာဆိုလဲသူကတုံးထားတယ်ပေါ့ကောသူအဲ့လိုလေးတုံးထားပါလားအဲ့လိုမျိုးတစ်ခုခုကြံခဲ့စေချင်တာမျိုး LS လို့ချင်တာပေါ့နော်အဲ့လိုဆိုတော့ဒါတယောက်အဲ့လိုမျိုးလေးလာရဲဆိုတဲ့ပေါ့တယောက် experience နေပေါ့တယောက်လေးတာယူရဲဆိုတဲ့ပေါ့မျိုးပေါ့နော်ဟုတ်ပါပြီဒီကလေး skip လုပ်ပါလေ okay ဒီကလေး skip လုပ်ပါလေဟောဒီ video skip တွေတော်တော်များတာပဲဒါကတော့ထားပါ nice to meet you ကိုသူကဘာဖြစ်လဲညာဖြစ်တယ်ဖြစ်ခြင်းနဲ့ဖြစ်ပုံဖြစ်ခြင်းနဲ့ထားလိုက်ပေါ့နော်ဒီဟာကတော့ LS ပုံမှန်ဆိုရင်တော့ skip လုပ်ပါလေဟုတ်ပါပြီ okay နောက်တစ်ခု LS တို့သွားကြမယ်ပေါ့နော်ဒီတစ်ခုကို LS သွားနေတဲ့အချိန်မှာဒါခဏလေးနော်ဒီဟာ survey ဆို okay ထားလိုက်ဒီဟာ LS သွားကြမယ်ပေါ့နော်ဒီခုခုနကကိုအောင်ချစ်မိုးတို့အခြားကိုတွေမောင်နှမတွေပြောသားသလိုပဲပေါ့နော် LS ဆိုဒီဟာကို LS လည်းနားထောင်နေမယ်ကိုတို့လည်းဒီ course ထဲမှာနားထောင်ကြပါတော့ဒီဟာကို zoom ကောက်ကိုမကြည့်နဲ့ပေါ့နော်ပြီးသွားရင် LS တို့အခုဒါ3မိနစ်ဆိုတော့3မိနစ်နားထောင်ပြီးသွားရင်ပြန်ပြီးတော့ဆွေးနွေးကြမယ်ပေါ့နော်အဲ့လိုဆွေးနွေးခါကျရင် note လေးလည်းထုတ်ထားပါလို့ LS ဆိုရင်ကိုဘေးနားမှာစာအုပ်ချထားတယ်သူပြောတဲ့ key word လေး LS ထည့်ထားတယ်ပေါ့နော်အဲ့လိုဆိုကိုပြန်ပြောတဲ့ခါကျရင်လည်းပို့ပြီးတော့အဆင်ပြေအောင်လို့လေကိုဘေးနားမှာစာအုပ်လေးပြုတ်ဖြစ်ဒါလေးတစ်ခုပါမယ်ဖြစ်ပေါ့နော်တိတ်ခါလေးရေးတဲ့အကျင့်လေးလုပ်ပေါ့နော်အခု key word လေးတွေပေါ့နော်သူကိုသူများကိုပြန်ရှင်းပြရတဲ့ဖြစ်ပါတယ်အဲ့လိုအချိန်မှာပေါ့နော်ပို့ပြီးအသုံးဝင်အောင်လို့ပေါ့နော်တစ်ချက်ဒီ note ထုတ်တဲ့အကျင့်လေးတွေလုပ်ပါလို့ဗီဒီယိုကြည့်တဲ့ခါကျရင်ပါပြီအဲ့ LS ဗီဒီယိုဖွင့်ရမယ်နော်ကိုတို့လည်းဒီ Coursera ကိုယ့်ရဲ့ဖုန်းမှာဖြစ်ဒီတခြားဟာဒီမှာဖြစ်ပေါ့နော်အဲ့ဒါအဓိက focus ထားပေါ့ဒီ Zoom account နဲ့ပတ်သက်တာ LS ကို mute လုပ်တာလည်းဖြစ်ဘာဖြစ်လုပ်လို့ရတယ်ဟုတ်ပြီလား LS တော့ဖွင့်ထားလိုက်မယ်ကြည့်ရင် LS ဒီ video recording ဘယ်လိုထွက်လာလဲ LS တစ်ချက်သိချင်တော့ပေါ့နော် LS ဖွင့်ထားလိုက်မယ်အခုလောလောဆယ်တော့ In this video, we're going to look a bit more at the types of problems we might want to solve and expose what linear algebra is and how it might help us to solve them. The first one I might think of is one of price discovery. Say I go shopping on 2 occasions and I buy apples and bananas. And the first time I buy 2 apples and 3 bananas and they cost €8. And the second time I buy, say, 10 apples and 1 banana and the cost is €13. And the A's and the B's here are the price of a single apple and a single banana. And what I'm going to have to do is solve these what are called simultaneous equations in order to discover the price of individual apples and bananas. Now, in the general case of lots of different types of items and lots of shopping trips, then finding out the prices might be quite hard. It might be quite difficult to solve all of these equations by hand. So we might want a computer algorithm to do it for us in the general case. Now, this is an example of a linear algebra problem. I have some constant linear coefficients here, these numbers 2, 10, 3, 1, that relate the input variables A and B to the output 8 and 13. That is, if I think about a vector AB that describes the prices of apples and bananas, then this gets translated into a cost if I know how many of them I want to buy, and the cost happens to be 8 on the first trip and €13 on the second trip. And I can write this down as a matrix problem where the 2, 3 is my first trip and the 10, 1 is my second trip. And then these are then matrices, that's a matrix then, and these are vectors. And what we're going to do over the course of modules 1 to 3 is build up looking at these different types of mathematical objects and understanding what they are and how to work with them, these vectors and these matrices. And then we'll come back and figure out how to solve this problem in the general case. Another type of problem we might be interested in is fitting an equation to some data. In fact, with neural networks and machine learning, we want the computer in effect not only to fit the equation, but to figure out what equation to use. That's a highly inexact description, really, of what's going on, but it gives the right sort of flavor. But let's say we have some data like this histogram here. This looks like a population with an average and some variation here, some width. Another type of problem we might want to solve, as well as the apples and bananas problem, is how to find the optimum value of the parameters in the equation describing this line, the ones that fit the data in the histogram best. That might be really handy. Then using that equation, we'd have an easy portable description of the population we could carry around without needing all the original data, which would free us, for example, from privacy concerns. Now, we could plot
how good the fit was in terms of the parameters. And that's what we'll look at in the next video. In this video, we've set up two problems in this first module on linear algebra. First, the problem of apples and bananas, of solving simultaneous equations. And secondly, the optimization problem of fitting some data with an equation with some fitting parameters. And these problems we'll go on to look at and motivate our work right through the course on linear algebra and its partner of multivariate calculus. Okay. အားလုံးကြည့်ပြီးသွားကြလားမသိပါဘူးကြည့်ပြီးတော့လူတွေလက်ထောင်မယ်เนาะအဲ့ဒါဆိုအားလုံးကြည့်ပြီးသွားတိဆောက်ရအောင်เนาะ Okay ဟုတ်ပြီတခြားလူတွေလည်းကြည့်ပါအောင်ကြည့်ပြီးသွားတဲ့လူတွေဘယ်နှစ်ယောက်လောက်ရှိလဲဟုတ်ပြီ Okay ဟုတ်ပါပြီတော်တော်များများကြည့်သွားပြီဆို LS က LS နားလဲတာ LS အရင်ဆုံးပြန်ပြောပြမယ်ပေါ့နော်သူအဓိကပြောချင်တာပေါ့နော်ဒီသူက example problem နှစ်ခုသူကဒီ linear algebra ကိုသုံးပြီးတော့သူက solve လုပ်ချင်တယ်လို့သူကပြောပြရတာပေါ့နော်ပထမတစ်ခုနေကဒီ price discovery လို့ခေါ်တယ်ပေါ့နော်ကိုဒီ A နဲ့ B နဲ့ပေါ့ apple နဲ့ banana ရဲ့ price ကသူ့ရဲ့ generalized price ကဘာဖြစ်မလဲပေါ့နော်သူ့ရဲ့ဒီ price ရောဈေးနှုန်းပေါ့နော်တစ်ခေါက်သွားရင်ဒီ value နောက်တစ်ခေါက်သွားရင်ဒီ value နောက်တစ်ခေါက်သွားရင်ဒီ value လို့ဆိုတော့သူ့ရဲ့ general values ကဘာဖြစ်မလဲပေါ့အဲ့ဒါမျိုးရှာတဲ့ပုံစံမျိုးပေါ့နော်အဲ့ဒါမျိုးတစ်ချက် price discovery လို့ခေါ်တယ်ပေါ့နော်နောက်တစ်ခုလည်းကြာသူဒီကို့မှာ data အများကြီးရှိတယ်အဲ့ data တွေရရနေပြီးတော့ပေါ့နော်ကို့တကယ်အဲ့ data တွေအားလုံး fix ဖြစ်နေတဲ့ဒီ equation တစ်ခုကွာရှာတာတော့ဒီ optimal value တွေကွာရှာတဲ့ပုံစံမျိုးပေါ့နော်ဒီဟာ data science မှာသုံးကြတယ်ပေါ့ဒီ data တွေအများကြီးကို့မှာရှိတယ်အဲ့ဒီဟာနဲ့ like မဲ့ဒီ weight တို့ bias တို့ကွာ like ရှာတယ်ပေါ့နော်ဒီဟာတွေ value fix ဖြစ်မဲ့ value ပေါ့အကောင်းဆုံး value တွေကို like ရှာတဲ့ဟာမျိုးကြရင်လည်းဒီမျိုး linear algebra ကိုသုံးတယ်ဆိုပြီးတော့အဓိကပြောရတယ်ပေါ့နော်အဓိကတစ်ချက်ကဒီ price discovery ရှာဖို့ရယ်နှစ်ချက်ကကို့မှာအများကြီး data ရှိတဲ့ဟာကိုပြန်ပြီးတော့သူနဲ့ equation တစ်ခုထွက်လာအောင်လိုက်ပြီးတော့လိုက်လုပ်တဲ့ပုံစံမျိုးပေါ့နော်ဒါ Alex နားလဲသလိုပေါ့တခြားလူတွေလည်းပြောပါအောင်ကိုဘယ်လိုနားလဲသွားလဲပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ဟိုပါ volunteer တဲ့တော့လုပ်ပါအောင် Okay ကိုကျော်သူထုံးကဘယ်လိုလေးနားလဲလဲမသိဘူးဒီဟာနဲ့ပတ်သက်ပြီးတော့ပေါ့လေအဲ့တော့ကိုနားလဲလို့ပြောသေးလားမှန်လဲဆိုရင်ကြာမျိုးမားတယ်လို့ဆိုရင်ကြာမျိုးဒါတယောက်လေးလာနေကြတာတည်ရမှာဘယ်သူမှ perfect answer ဆိုတာဘယ်သူမှရှိရတယ်မဟုတ် Alex လည်းပြောတာတချို့ဟာတွေတန်းခဲ့မှာပဲတယောက်တစ်ခုတစ်စီလို့ပြောရင်ပို့ပြီးမြင်လာမယ်တင်တာပဲပေါ့နော်ဒီကကိုပြောကြည့်ပါဦးဟုတ်သူကရတဲ့ input တွေကိုသူကဘာသာပုံစံပြောင်းပြီးတော့တွက်တဲ့ပုံစံပဲဟုတ်ပြီအဲ့ဒါလည်းပြောလို့ရတယ်သူအဓိကကိုမှာကွာဒီမှာဒါဆိုရင်ဘာခေါ်လဲဆိုတော့ပေါ့နော်ဒီဟာသူက linear coefficient ပေါ့နော်ဒီ value လေးတွေအခုဒီ2တို့10တို့3တို့ဒါ nit apple ဝယ်တဲ့ခါ apple let's say ကွာ A က apple B ကဘာဆိုလဲ B က banana ပဲဆိုပါတော့သူက banana အဲ့ပေါ့ banana ဆိုတော့သူကကို apple နှလုံးနဲ့ banana သုံးလုံးသူဝယ်တဲ့ခါမှာဆိုတော့သူကရှစ်ကြတယ်ပေါ့နော် voice ပဲပြောမယ်ရှစ် whatever value ပေါ့ USD လည်းဖြစ်မယ်တက်တဲ့ currency ပေါ့နော်ဒီဟာရှစ်ကြတယ်ပေါ့အဲ့လိုမျိုးသူကဒါတစ်ခေါက်တော့အဲ့လောက်ပဲလို့ပေးကြရတယ်ပေါ့နော်နောက်တစ်ခေါက်လေသူအဲ့လိုမျိုးတစ်ခေါက်ဒုတိယတစ်ခေါက်သူသွားဝယ်တဲ့ခါကျတော့ apple ဆက်လုံးသွားဝယ်တယ်ပြီးသွားရင်သူ banana တစ်လုံးဝယ်တယ်ပေါ့နော်အဲ့ချိန်မှာသူဒီ value ပေးရတယ်ပေါ့နော်အဲ့လိုဆိုတော့ဒီ value တွေကဘာဖြစ်မလဲကိုကအရင်ဆုံးကိုသိချင်တာပေါ့နော် generalize value တွေကဘာဖြစ်မလဲဆိုတဲ့ခြားတဲ့ပုံစံမျိုးလေးပေါ့နော်ဒီဟာမျိုးဆိုရင်လည်းဒီဟာရဲ့ coefficient အနေနဲ့ယူသုံးပြီးတော့ဒီဟာသူ့ရဲ့ဒီ value ယူသုံးပြီးတော့ကို A ရဲ့ B ကဘာဖြစ်မလဲဆိုတာမျိုးလိုက် price discovery ပေါ့နော်ဒီ price ကဘာဖြစ်လိုက်လို့လဲဆိုတာကိုလိုက်ရှာတဲ့ပုံစံမျိုးလေးပေါ့ဟုတ်ပါပြီနောက်တစ်ခြားလူနောက်တစ်ယောက်လောက်ပြောကြည့်ပါဦးဒီဟာနဲ့ပတ်သက်ပြီးတော့ညီမရင်ထူက speaker ပြဿနာတက်တယ်ညီမ emo ခေါ်sorry ညီမ emo လေးလောက်ပါအောင်ညီမစိတ်ထဲမှာဘယ်လိုနားလဲပါလဲပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့အဲ့ဒါじゃညီမတို့ကြောက်ဒီဟိုဘောနော်ဒီကျောင်းမှာတင်တဲ့ပုံစံရဗတာပုံစံရဆိုရင်ကွာA နဲ့ B ကညီမတို့စိတ်ထဲမှာမတိကိန်းပေါ့သူဗီဒီယိုထဲမှာရှင်းသွားတာ A နဲ့ B မတိကိန်းတော့ apple နဲ့ banana ဆိုရင်အစားသွင်းပြီးတော့ပေါ့နော်အစားထိုးပြီးတော့2 plus 3b equal to 8 equation တစ်ခုရယ်10 plus 1b equal to 13 equation တစ်ခုအဲ့ဒါမှတော့ဗတာပုံစံပြန်ချိန်သွားရဆိုအဲ့လိုမျိုးဒီနဲ့နားလေတာပေါ့ဟုတ်ပြီဒီနှစ်ခုရှိတော့ညီမပြော sorry ဟုတ် AB နှစ်ခုရှိ AB ဆိုတောင်းဝန်နှစ်ခုဆို A နဲ့ B ကိုကြာတက်ထုတ်လိုက်တယ်2 3 10 1ကိုကြာတော့တက်တစ်ခုထုတ်လိုက်တယ်ဟိုmatrix ပုံစံချိန်လိုက်တာဟိုညီမတို့ဒီလိုကျောင်းမှာတင်တဲ့ပုံစံရဆိုဒါဒီကောင် matrix ပုံစံချိန်လိုက်တယ်ညီမတို့အဲ့လိုမျိုးဟုတ်သူအဓိကပြောချင်တာကွာဒီ equation အများကြီးကို simultaneously ပေါ့နော်တကြိုင်နဲ့ခြေရှင်းနေတဲ့ပုံစံမျိုးပေါ့နော်အမှန်ဆိုရင် A နဲ့ B နဲ့ A တစ်ခုလေးသိပြီးတော့ကိုကအဖြေရှာတဲ့ဆိုင်ပေါ့နော်သူ equation အများကြီးကိုတကြိုင်နဲ့ကိုကအဖြေရှာတဲ့ပုံစံမျိုးလေးပေါ့ညီမပြောရလဲမယ်သူအဓိကဒီ A နဲ့ B ကကိုမသိကိန်းတစ်ခုပေါ့နော်
ညီမကျေးဇူးပဲအမမသိကိန်းဆိုတာမြန်မာလည်းအခုမှပြန်ပြီးတော့သိရတာလေငယ်တော့မသိကိန်းဆိုတာ ဟုတ်ကဲ့ တော့မေ့တယ် very very စီတယ်ညီမကြောင့်မသိကိန်းဆိုတာလေးနားလည်ပါပြီ ဟုတ်ကဲ့ဟုတ်ကဲ့ ဟုတ်ပါပြီတခြားလူတရားပဲဒီတစ်ခုမှပေးချင်တာဒီဟာနဲ့ပတ်သက်ပြီးတော့လေနည်းနည်းရှင်းကြလားမသိဘူးမောင်လေးတို့ခန့်လေးကဘယ်လိုနားလဲပြောကြည့်ပါအောင်ကျောင်းသားတွေရင်ဦးစားပေးတယ်ပေါ့နော်ကျောင်းသားလေးတွေဆိုတော့က ဒါစူးစမ်းခြင်းဒီ linear algebra equation သူ vector ပုံစံပြောင်းလိုက်တယ်ကွာ vector ပုံစံပြောင်းပြီးတော့သူကဥစ္စာလုံးချင်တာ dot product လုံးချင်တာတယ် အဲ့ဒါလည်းမသိကြဘူးသူဘာလုပ်ချင်လဲဆိုတော့အဲ့ဒါမသိဘူးပြီးကြည့်နေသိကြတာပေါ့နော် ဟုတ်တယ်လေအဲ့ဆိုရင်ဒီလိုမျိုးပုံစံပြောင်းလာဆိုတော့ dot product ပဲထင်တာ လို့ပြောတယ်ဒီမှာ dot လေးပေါ့ပြောချင်တာကိုယ်တကယ်ဘာမှမမြင်ဘူးဆိုဒီမှာ dot လို့ပြောလို့ရတာပေါ့ပြီးတော့သူဗီဒီယိုတွေကြည့်နေသူကဘာလုပ်ချင်လဲကြည့်ရတာပေါ့နော်ဒီဟာကိုသူဘာလုပ်ချင်လဲ dot product လုပ်ချင်လားဘာလုပ်ချင်လဲဆိုတာပေါ့နော်ဟုတ်ပါပြီအဲ့ဆိုဒီဟာလေးနဲ့ပတ်သက်ပြီးတော့ဒီနေ့ question လေးတွေရှိသေးတာမရှိရင်အဲ့ဒါဆိုနောက်ဗီဒီယိုတစ်ခုသွားကြမယ်တခြားလူတွေရောအဲ့ဒါကိုမေးကြရှိသေးလား အမဟိုကလေ သူ Mm-hmm. graph ပြရတဲ့အချိန်မှာလေ histogram နဲ့ပြရတဲ့အချိန်မှာလေအဲ့ဒါဘယ်လိုဆိုလိုရလဲမသိဘူး Oh, okay. Sorry, it ko LS မေ့သွားတယ် Okay, sorry ပါ Thank you ကို LS ဒီဟာလေးကိုတော့မေ့သွားတယ် LS ကဒီဗီဒီယိုကြည့်နေတဲ့ဒီ histogram ကိုတော့ LS မေ့သွားတယ်ဆိုအဓိက histogram ကိုသူပြောချင်တာက wait okay ဒီဟာလေးကိုမြင်ရလားကိုသူအဓိကပြောချင်တာပေါ့ဒီ histogram မှာဆိုရင်သူကဒီဟာ data အများကြီးယူသုံးပြီးသူ plot လုပ်တာလေပေါ့နော်ဒီဟာနဲ့ခုလို့ဒါလူတွေအမြင်မှာလေကွာဒီ fix တာလေးကိုကွာဆွဲလိုက်လို့ရတယ်ဒါပေမဲ့ကွာဒီ program ကိုသွားပြီးတော့ငေါ့နေဒီဟာနဲ့ပတ်သက်ပြီး formula တစ်ခုထုတ်ပေးပါလို့ပြောရင် तू ကဘယ်လိုထုတ်ပေးရမလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ तू အဓိကအဖြေရှာတဲ့ပုံစံမျိုးပေါ့နော် तू ဒေတာအများကြီးလည်း तू မသုံးချင်ဘူးနည်းနည်းပါသုံးပြီးတော့ဒီလိုမျိုးလေးဖြစ်အောင်ငါဒီပထမတစ်ခုကဒီလိုမျိုး try မယ် तू ကဒုတိယဗီဒီယိုမှာကိုပို့ပြီးတော့မြင်လာလိုက်ဘယ်လိုပုံစံမျိုးလေးဆိုတော့ပထမတစ်ခုမှာဆိုရင် तू ကဒီဒါကိုကွာကိုဆွဲလိုက်ရကွာပြန်ပြောမယ်ဆိုရင်ကိုမှဒီ data တွေရှိတယ်ဒီလိုပုံလေးတော့ထွက်နေတာဟုတ်ပါပြီဒါပေမဲ့ဒီလိုပုံစံမျိုးထွက်လာ equation ကဘယ်လိုလုပ်ရမလဲအဲ့ဒါမျိုးရှာတာကို तू ကပြီးပြောပြမယ်ဆိုတဲ့ဟာလေးပြောတာနည်းနည်းရှင်းတော့ကို Okay okay ရှင်းတယ် ဒီဟာကြတော့ကွာဒီဟာအခုလို့ဆိုအဲ့လို design graph တွေဆိုတဲ့ပုံစံမျိုးပဲเนาะဒီဟာတွေအကုန်ဒီဟာတွေအားလုံးက data point တွေပေါ့เนาะဒါပေမဲ့ဒီလို shape လေးဖြစ်လာမယ်ဆိုတာအဲ့လိုလူနေနဲ့ဆိုသိကြတယ်ပေါ့ဒါပေမဲ့ computer နဲ့ဆိုသိအောင်ဘယ်လို equation ထုတ်ပေးရမလဲဆိုတာဟာမျိုးအဲ့လိုဆိုအခြေချကြမယ်ပေါ့เนาะဒီ linear algebra ကိုသုံးပြီးတော့ဆိုသူပြောတာကြားပြီးဒီမှာလည်းသူဒါလေးကိုပြန်ရှင်းပြမယ်ထင်တာပဲဒါလို့ဒီက question ရှိတာမသိဘူးကဲမရှိရင်အခု LS သွားအောင်ပေါ့เนาะအဲ့ဆိုရင်အဆင်ပြေလားမအကိုကြော်သူကအဆင်ပြေလားကိုဟန်နဲ့ဆော်လားမဟုတ်ဘူးကိုမရှိဘူးအဆင်ပြေလားညီမအားလုံးအဆင်ပြေနော်အဲ့ဒါဆိုနောက်တစ်ခုသွားလိုက်မယ်နော် LS Okay ဒီဟာလေးကတော့နည်းနည်းရှည်တယ်6မိနစ်ပေါ့နော် data လေးအရင်ဆက်ပြီးနားထောင်ကြပါလို့ခုနအကိုပြောတဲ့ OOMG LS မှာ7မိနစ်ပဲအချိန်ရတယ်ဆိုတော့ LS ဆိုဒီကနေ stop ရင်ကောင်းမလားဒီနောက်တစ်ခုသွားအောင်ကောင်းမလားဘယ်လိုမြင်လဲ LS ဆိုဒီထိပဲ stop ရင်ကောင်းမလားဒါမှမဟုတ်လည်းနောက်တစ်ခုသွားရအောင်နော်7မိနစ်ဆိုရင်နောက်တစ်ခုသွားအောင်အခုမှစလို့ပဲဖြစ်သေးဝင်ရှိသေးတယ်ပြီးသွားရဆိုမိုက်ပါအောင်သူက okay LS မှာဒီမှာ7မိနစ်ပဲကျန်တယ်တော့ပြောတယ်နော် okay အဲ့လိုဒီတော့ LS ဒီဟာကို recording လုပ်မယ်ပြီးသွားရင်နောက်တစ်ခုကိုလည်း LS တို့ recording တော့မလုပ်တော့ကွာဒီတစ်ခုပဲ LS recording လုပ်ကြတာပေါ့ဒါမှ LS ကို7မိနစ်ပဲကျန်တော့တယ်ဆိုရင်ဒါပြောလို့ဟုတ်ပါပြီ Vectors. These are little moves around space. They're not moves around. မနက်ကကြည့်တာတော့ So the first thing we need to do in this course on linear algebra is to get a handle on vectors, which will turn out to be really useful for us in solving those linear algebra problems. That is, ones that are linear in their coefficients, such as most fitting parameters. We're going to first step back and look in some detail at the sorts of things we're trying to do with data and why those vectors you first learned about in high school are even relevant. And this will hopefully make all the work with vectors a lot more intuitive. Let's go back to that simpler problem from the last video, the histogram distribution of heights of people in the population. You know, there aren't many people above about 2 meters, say, and there aren't really very many people below 1.5 meters. Say we wanted to try fitting that distribution with an equation describing the variation of heights in the population. And let's say that equation has just two parameters, one describing the center of the distribution here, and we'll call that mu, and one describing how wide it is, which we'll call sigma. So we could fit it with some curve that had two parameters, mu and sigma. And I would use an equation like this. I'd call it f of x, some function of x, where x is the height, is equal to 1 over sigma root 2 pi times the exponential of
minus x minus mu squared divided by 2 sigma squared. So this equation only has two parameters, sigma here and mu, and it looks like this. And it has an area here of 1 because there's only 100% of people in the population as a whole. Now don't worry too much about the form of the equation. This one happens, this is called the normal or Gaussian distribution, and it's got a center at mu and a width of sigma, and it's normalized so that its area is 1. Now, how do we go about fitting this distribution? That is, finding mu and sigma, or the best possible mu and sigma that fits the data as well as is possible. Imagine that we had guessed that the width was wider than it really is, but keeping the area at 1. So if we guessed that it was a fatter and probably a bit shorter distribution, something like that. So this one has something like that. This one has a wider sigma, but it's got the same mu. It'd be too high at the edges here and too low in the middle. So then we could add up the differences between all of our measurements and all of our estimates. We've got all of these places where we underestimate here and all of these places where we overestimate here. And we could add up those differences, or in fact the squares of them, to get a measure of the goodness or badness of the fit. And we'll look in detail at how we do that once we've done all the vectors work and once we've done actually all the calculus work. Then we could plot how that goodness varied as we change the fitting parameters sigma and mu. And we get a plot like this. So if we had our correct value, our best possible value for mu here, and our best possible value for the width sigma here, we could then plot for a given value of mu and sigma what the difference was. So if we were at the right value, we'd get a value of goodness where the sums of the squares of the differences was 0. And if mu was too far over, if we had misestimated mu and we got the distribution shifted over, the width was right, but we had some wrong value of mu there, then we get some value of all the sums of the squares of the differences of our goodness being some value here that was higher. And it might be the same if we went over the other side and we had some value there. And if we were too wide, we'd get something there, or too thin, we'd get something that was too thin like that. Something like that, say. So we'd get some other value of goodness. But we could imagine plotting out all of the values of where we had the same value of goodness or badness for different values of mu and sigma. And we could then do that for some other value of badness, and we might get a contour that looked like this, and another contour that looked like this, and so on and so forth. Now, say we don't want to compute the value of this goodness parameter for every possible mu and sigma. We just want to do it a few times and then find our way to the best possible fit of all. Just say we started off here with some guess that was too big a mu and too small a width. We thought people were taller than they really are and that they were tighter packed in their heights than they really are. Well, what we could do is we could say, well, if I do a little move in mu and sigma, then does it get better or worse? And if it gets better, well, we'll keep moving in that direction. So we could imagine making a vector of a change in mu and a change in sigma. And we could have our original mu and sigma there. We could have a new value, u prime, sigma prime, and ask if that gives us a better answer, if it's better there, or if mu prime, sigma prime took us over here, if we were better or worse there, something like that. Now, actually, if we could find what the steepest way down the hill was, then we could go down this set of contours, this sort of landscape here, towards the minimum point, towards the point where we get the best possible fit. And what we're doing here, these are vectors. These are little moves around space. They're not moves around a physical space, they're moves around a parameter space, but it's the same thing. So if we understand vectors and we understand how to get down hills, that sort of curviness of this value of goodness, that's calculus, then once we've got calculus and vectors, we'll be able to solve this sort of problem. So we can see that vectors don't have to be just geometric objects in the physical world of space. They can describe directions along any sorts of axes. So we can think of vectors as just being lists. If we thought of the space of all possible cars, for example, so here's a car, there's its back, there's its window, there's the front.
something like that. There's a car, there's the window. We could write down in a vector all of the things about the car. We could write down its cost in euros. We could write down its emissions performance in grams of CO2 per 100 kilometers. We could write down its NOx performance, how much it polluted our city and killed people due to air pollution. We could write down its Euro NCAP star rating, how good it was in a crash. We could write down its top speed and write those all down in a list that was a vector. That'd be more of a computer science view of vectors, whereas the spatial view is more familiar from physics. In my field, metallurgy, I can think of any alloy as being described by a vector that describes all of the possible components, all the compositions of that alloy. Einstein, when he conceived relativity, conceived of time as just being another dimension. So space-time is a four-dimensional space, 3 dimensions of meters, and 1 of time in seconds. And he wrote those down as a vector of space-time of x, y, z, and time, which he called space-time. When we put it like that, it's not so crazy to think of the space of all the fitting parameters of a function, and then of vectors as being things that take us around that space. And what we're trying to do then is find the location in that space where the badness is minimized, the goodness is maximized, and the function fits the data best. If the badness surface here was like a contour map of a landscape, we're trying to find the bottom of the hill, the lowest possible point in the landscape. So to do this well, we'll want to understand how to work with vectors and then how to do calculus on those vectors in order to find gradients in these contour maps and minima and all those sorts of things. Then we'll be able to go and do optimizations, enabling us to go and work with data and do machine learning and data science. How about it? What is the better? List a number, 3 dimension. All of this seem better to me. This one's all position the dimension in 1 dimension all time. Yo, this one's correct. H. Okay. That's right. Ano kasi media lang?